အားလုံးမင်္ဂလာပါရှင့်မိစ္နာတည်ဉာဏ်ရှင်ရဲ့စတိမလာ26ရဲ့ရီဗျူဆန်ကိုတက်ဆက်ပေးရမှာဖြစ်ပါရတယ်။ရှင်ကူမျိုးဝရရှိနေတဲ့ဇက်တွင်ပေါ်ကစေကောင်းစေတသားတွေဟာရှင်ကူမျိုးတစ်ပတ်ကံကကြေရောတွေပဲဝင်ရောက်ပြီးနေနေကိုမြှရှင်နေပါဗျ။စံပရာပုံမျိုးနေတွင်ကကြပ်ပေးတင်ခဲ့တဲ့ကြေရောအချို့မှာခုနစ်စဘာဖြတ်ပိုးကောင်တို့မျိုးအမှန်တရားရောက်နေတဲ့အတွက်တန်သူတွေဒုက္ခရောက်နေကြရပါဗျ။မိစ္နာမျိုးနေဝိုင်မော်မျိုးတွေမှာအချိန်မိုင်းတအားပြတ်တော့မလို့ဘူကာလေးစစ်တအားပေးလုံငန်းကနေထုတ်ပြန်ချပါရတယ်။စားရည်တည်နေကိုတက်ဆက်ပေးတော့မှာပါကျမတို့အစဉ်တစက်သူမိုင်းနေဖြစ်ပါရတယ်။ မတင်နာတင်ချာနေရဲ့တိုင်ရင်တာရေဒီယိုဆီစဉ်ကိုမြန်မာစံတော်ချိန်6:00နာရီကနေ6:00နာရီခွဲထိအပတ်စဉ်ကြာတာပဒေနေ့တိုင်းမှာလိမ့်တူမိသား120 24တထမကုသိမ်မိခဟက်စကနေဖယူးနာစွန်နိုင်ပါရဲရှီကူမြောမရရှိနေရဲ့စစ်တင်ဘောကစီကောင်စီတပ်သားတွေဟာရှီကူမြောတစ်ဖက်ကန်ကကြေရွာတွေဘက်ဝင်ရောက်ပြီးနေရီတွေကိုမီရှုနေရကြောင်းဒေတာကနေထုတ်ပြတင်ရှောင်းနေရတယ်လို့သိရပါရဲ မရရှိကိုမျိုးကိုရောက်ရောက်ချင်းရွှေမတော်ရီကိုမိရှိုးရာနဲ့ရေလေးရွာကအင်းရည်ကိုမိရှိုးခဲတဲ့ဇတ်ပွဲဟာဒီကနေ့မနက်ပိုင်းမှာတော့မိုးစစ်ချေရွာကနေအင်းရည်ကိုမိရှိုးနေရဖြစ်တယ်လို့ရွှေကူတိရခန့်သူကာမြင့်နာတင်ချန်ဂျန်ကိုပြောပါ ware ။အင်းရည်မှာမိုးစစ်ရွာကိုဆက်ရှုနေတဲ့စင်တာကျဲ희내ရဲ့မူးစိကဲအိမ်နီးယားမှာသူ့ကိုဖိတ်ဆက်ကြောင်းကြားနေရစ်။ရာရီမှာဝင်းရောက်ပြီးမိရှိုးရာတွေလှောက်ဆောင်နေတဲ့ဇတ်ပွဲတွေဟာတမတင်နေတဲ့စကိုင်းတိုင်းထီဆိုင်ဘက်ကဖြစ်စော်ဒီတွေဖြစ်ပြီးတော့ တော်ရည်ထဲရှိနေရတဲ့မီရှိုရာတွေကြောင့်အင်ချေ600လောက်ရှိတဲ့ရွာပေါင်းများစွာကဒေတာခံတွေထပ်ပြေးနေရတယ်လို့ဆိုပါရတယ်။မိုးစစ်ရီလေးစင်တက်ရွာကဒေတာခံတွေဟာမျိုးစစ်ရတော်ဘနဲ့အခင်းတွေမှာတိမ်းရှောင်နေရတာဖြစ်ပြီးကန္နားကဒေတာခံတွေကလည်းတင်မော့အဆုံအဆံကိုတတိထားနေထိုင်နေရတဲ့အပြင်ဇဝုန်နေရဲ့ခက်ခဲတွေကြောင့်လူအချက်များစွာနဲ့တိမ်းရှောင်နေတဲ့ဒေတာခံလူဦးရေထောင်ဂဏန်းရှိတယ်လို့ပြောပါရတယ်။ မူလအနေနဲ့အချိန်နဲ့ဆစ်ဆောင်ရတဲ့အချိန်မျိုးပြင်းပြကြီးလိုက်ပေါ့ဗျာခရီးအတူတူသွားဘလောက်ရိုးကြပါရဲ့တီးရတဲ့အချိန်ဒုက္ခဘလောက်ရုံမလဲဆိုတဲ့ဥစားကြီးသုံးရစလုံးဆက်တိုက်ကြည့်ကြရအောင်မြတ်တဲ့နေ့ချင်းဆိုင်မှာဆိုရတာကတော့ တိရအခဏ်ရွှေပြေးနေတဲ့ဘက်စေကောင်စီရလည်းလက်လက်ချပစ်ခတ်တော်ရေရှိနေပြီးလက်လက်ချပစ်ခတ်မှုကြောင့်ရေလေးရွာမှာနှောသိဆုံးမှုလည်းရှိရလို့ဆိုပါရဲလက်ရှိတဲ့ရှောင်နေရတဲ့ရွာတွေထဲကမိုးစစ်ချရွာနဲ့ဆင်သက်ချရွာချာမှရှိရဲရေလေးရွာကရောအနေနာဆုံးဖြစ်ပြီးစေကောင်စီတပ်သားတွေဟာရေလေးရွာကိုရောက်တဲ့အချိန်တိရအခဏ်ကိုဖန်စီယာနဲ့တိရအခဏ်ရဲ့ပစ္စည်းတွေကိုလည်းယူဆောင်သွားရရှိရလို့သိရပါရဲ ကျုပ်တို့ပြကံပကားဒိတာခံရခြံတွေဟာလုံခဲလေးဆိုရင်လာတော့ကလည်းစစ်ကောင်စီရဲ့တင်ပေါ်ရရှိလာမှုကြောင့်တကြိမ်ထပ်ပြေခဲ့ရသလိုအခုဒီခေါင်းလေးဆိုရင်တပြေတည်းရှောင်ရတာနဲ့ချိန်ရှိပြီးဖြစ်တယ်လို့သိရပါတယ်။ဖီဒီယိုလုထုအနေနဲ့မိမိဒိတာမှာဖြစ်ပေါ်နေတဲ့တရင်အကြောင်းအရာတွေကိုပြဖို့ရှင်နေဆိုရင်တော့မချနာတရင်ဂျာနယ်ရဲ့မက်ဆေ့ချ်အနေနဲ့ဖြစ်စေဖုန်းနံပါတ်092563393ကိုဖြစ်စေဆက်သွယ်ပြဖို့နိုင်ပါတယ်။ ကချင်ပြည်နယ်ပူတာအိုကဲဆမ်ရာဘိုမြို့နယ်အတွင်းကကျွပေးတင်ခဲ့တဲ့ခြေရွာချုံမှာအခုနှစ်စဘာဖြတ်ပိုးကောင်သမျိုးထမှန်ကြောက်နေတဲ့အတွက်တောင်သူတွေဒုက္ခရောက်နေကြရတယ်လို့သိရပါဗါထွေစားကဆက်လက်တင်ဆက်ပေးမှာပါကချင်ပြည်နယ်ပူတာအိုကဲဆမ်ရာဘိုမြို့နယ်အတွင်းကကျွပေးတင်ခဲ့တဲ့ခြေရွာချုံမှာအခုနှစ်စဘာဖြတ်ပိုးကောင်သမျိုးထမှန်ကြောက်နေတဲ့အတွက်တောင်သူတွေဒုက္ခရောက်နေကြရတယ်လို့သိရပါအရင်နှစ်ကလိုကျွပေးကိုခံစားနေရပါမယ်စဘာဖြတ်ပိုးကောင်ကြောင့်အခြေအနေပိုဆိုးနေပြီးလက်ရှိခရကရန်ညာ သူ rukha ဆူយ៉ាងနဲ့မိုင်ထောင်းအစားရှိတဲ့ရွာတွေချဲစပွားဖြက်ပူကျောက်နေပြီးခါကရန်ရွာမှာတော့အခြားရွာတွေချဲပူဆိုးတဲ့အခြေအနေရှိတယ်လို့လည်းသိရပါတယ်။လက်ရှိတောင်ရွာစပွားခင်းတွေရိတ်သိမ်းချိန်ဖြစ်တဲ့အတွက်အထူးတောင်းသူတွေစပွားရိတ်သိမ်းပြီးသူတွေရှိသလိုྱི་သိနေစေသူတွေလည်းရှိတယ်လို့သိရတဲ့အပြင်တောင်ရခင်းအနည်းငယ်အများဟာအဲ့ဒီဘိုးကောင်ကိုက်ဖြက်ဖြစ်စီလိုက်တာကြောင့်ရရှိမဲ့စပွားတင်းပမာဏချက်ယောက်ုံတွေလို့ခါကရန်ရွာနေဒေသခံပြည်သူတို့ကမြစ်ချနာသတင်းကြားနေကိုအခုလိုပြောပါဗျာ။ มีท่านแน่เลยค่ะมาปอนนนนตกโชนัดว่าละโพจะโลอมิแกเนี่ยหนีดွားเลยอะเทมมาปูဖြူဖြူเลื่อยတွေအမြင့်ကိုစားလို့လေးကြသွားတာတတူကိုဖြစ်နေတယ်အခုဖြစ်နေတာကခါကရမ်းမပုံစုံနေတယ်တောင်ရိုင်းတိုင်းလို့လို့ဖြစ်တဲ့စပားအထွတ်နှုံးကထွက်တင်းလောက်မထွက်ဘူးအသိမ်းมาပူစားလိုက်တော့အကုန်ឆောက်သွားတာ တဘေလက်ရှိကုံစင်းတို့တွေတန်နေရအတွက်အကြောင်းပါရွာအတွင်းဒေသခံပြည်သူတွေဟာအချင်းချင်းချင်းကားပြီးနေထိုင်စားသောက်နေရတဲ့သူတွေရှိပြီးရွာအတွင်းဆန်တေးကို9000ပေါက်စီရှိရလို့လဲဆိုပါတယ်။တောင်ရစပါးခင်းတွေမှာပူးချနေတာကိုတက်ဆိုင်ရာစိုက်ပျိုးရေးအဖွဲ့အစည်းကလည်းလာရောက်ကြည့်ရှုပေးတာရှိပေမဲ့အချိန်နှောင်းသွားတဲ့အတွက်စပါးပင်တွေကိုအချိန်မီကာကွယ်ပေးနိုင်တာမျိုးမရှိခဲ့ဘူးလို့လည်းသိရပါတယ်။ခါခရိုင်းရောက်ရွာမှာအိမ်ခြေ60ကျော်လောက်ရှိပြီးအိမ်တိုင်းလိုလိုတောင်ရစပါးခင်းလုပ်ကင်ကြပြီး တရွာလုံးပေါင်းလုတ်ကိုင်းတဲ့တောင်ရီခါကူတို့ခမန့်ဖို့ခေခဲတယ်လို့လေဒေသခံကဆိုပါရယ်။အရင်နှစ်ကဆင်ပရာဘူမြို့နေခြေကစုခါယောကရရံယံယသရုခဆူယံခါကရံယံမိုင်းထောင်းလေဝါယံအစားရှိတဲ့ကျွာတွေမှာချစ်ဘေးတောင်ကိုခန်းစားခဲ့ရပါတယ်။ဖက်ထရီပညာရေးစနစ်အကောင့်တွေပုံနိုင်ဖို့ပြီးတော့ဆုလွတ်တော်ကိုစားပြုကော်မတီ CPH နဲ့အော်စတြေးလျနိုင်ငံပါလီမန်အမတ်ပညာရှင်တွေနဲ့ စတေမာလသရှိယနေ့ညနေပိုင်းကဆွေးနွေးခဲ့တဲ့လို့ CRPH ကယနေ့စတေမာလ19ရက်နေ့မှာထုတ်ပြန်ထားပါတယ်။သောက်ဆိုင်ကဆက်လက်တင်ဆက်ပေးမှာပါ။တိုင်းဒေသလူမျိုးပေါင်းစုံနေထိုင်တဲ့နိုင်ငံတကာမှာမိခင်ဘာသာစကားနဲ့ဖက်ဒရယ်ပညာရေးစနစ်အကောင်အထည်ဖော်နိုင်ဖို့အခြေခံအလင်းများကိုတည်ရှိလေးလာနိုင်စေရန်ရည်ရွယ်ပြီးဆွေးနွေးပွဲကိုလှုံ့ဆော်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ CRPH ပညာရေးကော်မတီဩစတြေးလျနိုင်ငံမှာပါလီမန်အမတ်เจနယ်ဆာဖင် ပညာရှင်ပရိုဖက်ဆာဂျိုးဆက်လိုဘီယန်ကိုဒொနက်တိုဆွန်ကာတားလည်းဖြစ်ပါတယ်။ပရိုဖက်ဆာဂျိုးဆက်လိုဘီယန်ကိုကဖက်ဒရယ်ပညာရေးစနစ်အားပေါ်ဆောင်ရမှာမိခင်ဘာသာစကားရဲ့အရေးပါပုံနဲ့ဒေဒန္တရအစဉ်မှာဆောင်ရွက်ရမယ့်လုပ်ငန်းတာဝန်တွေလုတ်ပိုင်ခွင့်ကမ္ဘာနိုင်ငံတွေမှာဖက်ဒရယ်ပညာရေးစနစ်ကောင်းမွန်စွာပေါ်ဆောင်နေတဲ့အခြေအနေတွေဖက်ဒရယ်ပညာရေးစနစ်ကိုချိန်သုံးချိန်ပညာရေးကဏ္ဍအတွတ်ဒိုးတက်လာနိုင်မယ့်အခြေအနေတွေနဲ့ကောင်းကျိုးတွေ နိုင်ငံရဲ့အနာဂတ်အတွက်ဆောင်ရွက်ရမယ့်အရှိန်လွန်ငန်းစင်တွေမှာယင်းနှမြုံနံတဲ့အချက်တွေကိုရှင်းလင်းပြချပေးခဲ့တယ်လို့သိရပါတယ်။ဆွေးနွေးပွဲကိုပြည်ထောင်စုလွတ်တော်ကဥစားပြုကော်မတီအသွင်ရမူဒေါ်ဖြူဖြူတင်ပညာရေးကော်မတီဥက္ကဋ္ဌဦးရဘတ်နေရဲ၊စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးကလွတ်တော်ကဥစားပြုကော်မတီတွေနဲ့ပညာရေးကော်မတီဝင်တွေတက်ရောက်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ ကျနားမျိုးနဲ့ဝိုင်မော်မျိုးတွေမှာအချိမိုင်းတအားပြတ်တော့မယ်လို့ဘုကာလျက်စစ်တအပိလုံကန်းကနေချုပ်ပြန်းချပါရယ်။မျိုးမြတ်များနေရဆလတ်တင်ဆက်ပေးမှာပါရှင့်။မိကျနာမျိုးနဲ့ဝိုင်မော်မျိုးတွင်ရှိရက်ကွက်တွေကိုတနေ့မှ4နေရလတာအပြတ်တော့သားမဲ့ရက်ကွက်တွေနဲ့9နေရလတာအပြတ်တော့မဲ့ရက်ကွက်ဆိုပြီးခွဲပြီးတော့တအားဖြန့်ပြူပေးသွားမှာဖြစ်တယ်လို့ဘုကာလက်စစ်တအပိလုံကန်းကတီးရပါရယ်။ စစ်တမ်းပြတောင်ဖြစ်ခြင်းကြဖွဲ့ငေသားအားပေးဆက်ယုံပင်းစင်သိမ့်သိမ့်ချင်းတဘာဝပေးအံတရည်နဲ့ကြုံကြိုက်ချင်းအပူချိန်မြင့်မာတဲ့နေတွေသရှိတဲ့နေရက်တွေကြုံကြိုက်လာခဲ့ရင်အောက်ပါချက်တွေအတိုင်းတအားဖြန့်ဖြူးပေးသွားမယ်လို့အတိပေးထုတ်ပြန်ထားပါတယ်။မနေ့6နာရီမှ8နာရီအသွင်းတဲ့ချိန်ညနေ6နာရီမှည8နာရီအသွင်းတဲ့ချိန်တရက်ကို2ချိန်နှုန်းနဲ့4နာရီလောက်တအားပြည့်တော့ခံရမယ်။မြစ်ချနာမျိုးတွင်ရှိရောက်ွက်တွေကတော့ สิตาปูมังเครสัตว์มุซงมุยเปาะกาวเมฆะวันทัยอัยาปูษาจาลุดดออัญจงดงตองตักกงตองเหมี่ยวญี่ปุ่นลานพยศช่วยลัมมาสัมปยะนองน่านแตเนอตวินชีเจยยาริปี่ทองมลิคานองปองดูกะทองเอี่ยมยตายาชัยยวาชะตองอเจ ເລີຍຂໍພໍຈັບປောင်းຊັ້ນລຳບຸນນິເມສ7234ຍັງຈີ້ອອງຕີດາຕະກະໂຕມະນໍຄວ້ນສຸງໄຫຕောင်ມ້ောက်ດຸພິຈາບີໄວໝໍມິໂຕນຊີຢາກແກ່ວຈົວລະຫໍຫມົກລ້ວຍຄັດຊູມະຄັນດີຫນໍຮີສັງການຕາສັນໄນຫມໍເຊຄໍາຄາຊີອິນເລອໍເມຕິນນິຊ່ວຍຍ່ອງເປັນຕະປາກຍອງ นั่งวาเวบาวะชองณเมนวุยานมุ่ยเจ๋อกุยหยางติ้งจาหยางกอเซ่หยางไมนานองตาหลอละบังกะทองผู้หลอมะข้อดีมะข้อหยางชุยจินระวังนองเชิงกุยทูอึนกานทูพิจาบะเด မနက်9နာရီမှ10နာရီရဲ့အစောပိုင်းတစ်ချိန်၊မွန်းလွှဲတနာရီမှညနေပိုင်း4နာရီရဲ့အစောပိုင်းတစ်ချိန်၊ညနေ9နာရီမှတကောင်ရဆက်22နာရီရဲ့အစောပိုင်းတစ်ချိန်၊တရက်3ချိန်လုံးနဲ့9နာရီလောက်တအားပြည့်တော့ခင်ရမယ်။မြကျနာမျိုးတွင်ရှိရာကွက်တွေကတော့မင်းရက်၊ရှန်စု၊တောင်မြောက်၊ကျွန်းပင်တာ၊ယူစန၊အေယာ၊မြို့မ၊မြို့တိ၊မီမင်း၊ခေမာတီရီ၊ရမ်ဘူး၊အနောက်လေကုန်းတို့ဖြစ်ကြပြီးမနက်တနာရီမှ4နာရီရဲ့အစောပိုင်းတစ်ချိန် မနေ့9နိုင်ရီမှာနေလ12နိုင်ရေအတွင်းတစ်ကြိမ်နဲ့ညနေ9နိုင်ရီမှာည7နိုင်ရေအတွင်းတစ်ကြိမ်တရက်ကို3ကြိမ်လုံးနဲ့9နိုင်လောက်တာအပြည့်တောက်ခံရမြက်ရွက်တွေကတော့မြို့တီကြီးမြို့တီကြီးကွတ်တိမြင်းမြင့်ဂျမိုင်ကောင်းရှမ်းရွာရေဒီင္ကုံးမာမကဖုန်ကြီးကြောင်ခမာတီရီကွတ်တိနဲ့လန်တွဲ၂၄ညအေရအေသိမ်အိမ်ညတာရာရမ်ဘူနေမြေ636 2028ချပောင်ချာနေမြေတီ ဟိစေတီကျ города, ွံပင်တာလေကုံးပေါ်ဦး၊ရွှေညောင်ပင်ထောင်ကြီး၊တာကြီးနကောင်ရွှေညောင်ပင်အာထကတယုတ်ကျောင်းယူစနာမြို့သိအောင်နာမြတ်သာဝင်းချက်ချင်းချန်တို့ဖြစ်ကြပါရဲ။ဒါသက်တင်ပြတ်တော်မဲ့ရကတော့သက်တင်ဘာလ၁၈ရက်နေ့ကတည်းကသက်တင်ထားပြီးပေအချိန်ထိနိုင်ရဲ့အပိုင်းချားနဲ့တအားတွေကိုဖြန့်ဖြူးပေးတော်မလဲဆိုတာကိုတော့ဘုကာလက်စစ်တအပေးလုံကဖော်ပြထားတာမရှိပါဘူး။ ဥက္ကဏသတင်းချ annel ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်ဆက်လာနေရတဲ့အကြောင်းအရာနဲ့အသည့်ည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်းပါပြီ။ကြချင်းပြီးနေအတွဲအနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဥက္ကဏသတင်းချ annel အ Facebook စာမျက်နှာ YouTube website တို့ကနေတင်ဆက်လဲစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။